နေ့သာသနာတော်နေ့2552ခုဘောဇာတက္ကရာ1380ပြည့်နှစ်တရင်ကျွလဇန်10ရက်နေ့ညမန္တလေးတိုင်းကျောက်ဆယ်မြို့နယ်အနောက်ငယ်တို့ရွာငွေလင်းသူတော်ရကျောင်းလိုက်နှစ်တရာပြည့်အထိတ်အမှတ်ဓမ္မတပင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဥက္ကံသွန်ဒေါခင်ဒေါညွန့်ခင်တာဦးမင်းမင်းသွန်ဦးနိုင်ဝင်းသွန်ဦးသက်လင်းသွန်ဦးသက်မိုးမင်းအလင်းရောင်ကျူရှင်မိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင့်ပပြုလုပ်အပ်သည့်ဓမ္မတပင်ပွဲ၌ဟောကြားအပ်သောမျိုးဆက်သစ်တွေရှိပါစေအမည်ရသည့်တရားတော်တိတ္တရဲ့တရားတော်ရဲ့အမည်ကမျိုးဆက်သစ်တွေရှိပါစေတဲ့ဗါတယ်လေမျိုးဆက်သစ်တွေရှိပါစေဗါတယ်လေတရားတော်ရဲ့အမည်ကမျိုးဆက်သစ်တွေရှိပါစေမျိုးဆက်သစ်တွေရှိပါစေအမည်ရတဲ့တရားတော်ကိုဒီနေ့ကြောက်လာကြတဲ့အလုံးစုံသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ဟာဦးစိမ့်နေနဲ့ဟောပြောပြတာသင်ကြားပေးသွားမှာဖြစ်ပါတယ်တရားတော်ရဲ့အမည်ကဗါတယ်လေမျိုးဆက်သစ်တွေရှိပါစေတဲ့ဒီတရားတော်ကိုဒုသူတော်စင်တို့ဟာဘာကြောင့်ဟောပြရတယ်လဲလို့ပြောရင်ဒီကြောင်းတိုက်ရဲ့အခုနှစ်ဘယ်လောက်ပြည့်ပါလဲနှစ်တရာပြည့်တယ်ဆိုတော့ဒီလောက်နှစ်တရာပြည့်သည့်အထိရှိလာကြခြင်းသည်ဘာတွေရှိလို့လဲပြောရင်မျိုးဆက်သစ်တွေရှိလို့ဘာတွေရှိလို့လဲမျိုးဆက်သစ်တွေရှိလို့နော်မျိုးဆက်သစ်တွေရှိတဲ့အတွက်ကြောင့်မို့ဒီကြောင်းတိုက်ဒီနေ့အချိန်အထိနှစ်ပေါင်း100တည်သလားမတည်ဘူးလားအေးတည်တယ်အဲ့လိုတည်တယ်ဆိုတဲ့အခါကျတော့ဒီလိုတည်နိုင်အောင်မျိုးဆက်သစ်တွေမွေးထုတ်ဖို့ရအရေးကြီးသလားမကြီးဘူးလားကြီးတယ်အဲ့ဒါကြောင့်ဦးဇင်းကတရားကောင်းစီဘာပေးထားလဲမျိုးဆက်သစ်တွေရှိပါစေတဲ့တစ်ခေါက်လောက်ပြောကြည့်ပါမျိုးဆက်သစ်တွေရှိပါစေဆိုတဲ့ဒီတရားကိုနာကြားတဲ့အခါကျတော့ဒုသူတော်စင်များစိတ်ပေါ့ပေါ့ပါပါလွတ်လွတ်လပ်လပ်နာကြားလို့ရပါတယ်ဘယ်လိုနာလို့ရလဲအေးလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနဲ့နာကြားပြီနာကြားတဲ့အပိုင်းမှာတို့ဗုဒ္ဓဘာသာများရဲ့အစဉ်အလာအရတရားဝဲများကျင့်ပတဲ့အပိုင်းမှာပရိသတ်ကနာလဲသည်ဖြစ်စေမလဲသည်ဖြစ်စေတရားဟောသွားတာများတယ်များသလားမများဘူးလားပရိသတ်ကလည်းပဲနောက်ကနေအသာလေးမေးလိုက်ပြီးတော့တတိဆုံးတာနဲ့သာဓုခေါ်ဖို့ပဲစောင့်နေတာများတယ်ဟုတ်သလားမဟုတ်ဘူးလားအဲ့ဒါမျိုးဖြစ်တတ်တယ်တတိဆုံးတဲ့အခါသာဓုခေါ်ရတာကလွယ်သလားမလွယ်ဘူးလားလွယ်တယ်ဟုတ်လားလူတိုင်းခေါ်တတ်တယ်ဒါပေမဲ့ဘာလေးကအရေးကြီးသလဲလို့ပြောရင်တရားတော်ရဲ့အနှစ်သာရကပိုအရေးကြီးတာဘာကအရေးကြီးလဲတရားတော်ရဲ့အနှစ်သာရကပိုပြီးတော့အရေးကြီးတယ်ဒီတရားတစ်ပုဒ်ကိုနာကြားလိုက်ရင်ငါတို့ဘာဘုဒ္ဓတရတယ်လေတို့ဗုဒ္ဓဘာသာတရားအနေနဲ့ဘာတွေသိတဲ့သိထိုက်သွားတယ်လေသိတဲ့အရာများငါဘာတွေသိလိုက်ရတယ်လေလို့ကိုပြန်ပြီးတော့ဆင်ញင်ကြည့်ရမယ်နော်အဲ့ဒါမှတကယ်တရားနာဘာနာတာလဲအဲ့ဒါကြောင့်မို့တရားနာရင်ဥစဉ်ရဲ့တရားများကလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနာလို့ရပါတယ်ဒါပေမဲ့ဒီတိုင်းကြီးမနာပဲနဲ့စလုံး3လုံးနဲ့နာပေးပါတဲ့ဘယ်နှလုံးနဲ့နာပေးစလုံး3လုံးနဲ့နာပေးပါစလုံး3လုံးဆိုတာကနံပါတ်1တတိတရားနဲ့နာပေးပါဘာနဲ့နာပေးရမလဲတတိဆိုတာကအမှတ်ရနေတာတတိထားနေတာဘယ်မှာသွားပြီးတော့အမှတ်ရတတိထားနေရမလဲလို့ပြောရင်ဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာတတိထားဘယ်ပေါ်မှာတတိထားရမလဲဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာတတိတရားလေးထားပါတဲ့
ဒီတတိတရားလေးထားယုံနဲ့တင်ပြီးသွားပြီလားလို့ပြောရင်အဲ့ဒီရဲ့နောက်ကနေပြီးတော့တမာတိလေးထားဘာလေးထားရမလဲတမာတိတရားလေးထားတမာတိဆိုတာကတည်ကြည်တာဘာလို့တာလဲတည်ကြည်တာစိတ်လေးကိုဘေးပြန့်မသွားအောင်လုပ်တာအဲ့ဒါကိုဘာလို့ပြောလဲတမာတိအဲ့ဒီတမာတိတရားလေးကဘယ်ပေါ်မှာထားရမလဲလို့ပြောရင်ဟောပြောပြသတဲ့ဓမ္မရဲ့အပေါ်မှာထားဘယ်ပေါ်မှာထားရမလဲဟောပြောပြသတဲ့ဓမ္မရဲ့အပေါ်မှာထားအဲ့လိုဆိုတရားနာရင်စလုံးဘယ်နှလုံးရပြီလဲနှလုံးပဲရှိသေးတာဘယ်နှလုံးပဲရှိသေးတာစလုံးနှလုံးပဲရှိသေးတာဘာတွေနဲ့နာပေးရမလဲတတိနဲ့နာပေးပါတမာတိနဲ့နာပေးပါနောက်ထပ်ဘာလေးနဲ့နာရမလဲလို့ပြောရင်ပညာနဲ့နာရမယ်တဲ့ဘာနဲ့နာရပညာနဲ့နာရမယ်ပညာဆိုတာကသေသေးချာချာသိတာခွဲခွဲခြားခြားသိတာအဲ့ဒါကိုဘာလို့ခေါ်ရလဲပညာလို့ခေါ်ရတယ်အဲ့ဒီခွဲခြားစိတ်ဖြာတဲ့ပညာကဘယ်မှာလိုက်ရမလဲလို့ပြောရင်ဟောပြောပြသတဲ့ဓမ္မရဲ့အပေါ်မှာခွဲခြားစိတ်ဖြာပြီးလိုက်ရမယ်ဘယ်ပေါ်မှာလိုက်ရဟောပြောပြသတဲ့ဓမ္မရဲ့အပေါ်မှာခွဲခြားစိတ်ဖြာပြီးတော့လိုက်တဲ့အဲ့လိုဆိုတော့စလုံးဘယ်နှလုံးနဲ့နာပေးမလဲဘာတွေနဲ့နာရမလဲတတိနဲ့နာတမာတိနဲ့နာပညာနဲ့နာတဲ့စလုံးဘယ်နှလုံးမှတ်မိရလားကဲဘာတွေနဲ့နာပေးမလဲတတိနဲ့နာတမာတိနဲ့နာပညာနဲ့နာပါဗျာအေးအဲ့ဒီစလုံးသုံးလုံးနဲ့နာထားနော်ဦးဇင်းတို့ကတရားဟောလို့ရှိရင်ကျင့်ပတဲ့ပုဂ္ဂိုလ်ရောဟောတဲ့ပုဂ္ဂိုလ်ရောနာတဲ့ပုဂ္ဂိုလ်ရောအကျိုးရှိစေခြင်းနဲ့ဟုတ်လားနော်တရားပွဲတစ်ပွဲကျင့်ပဖို့လွယ်ရလားမလွယ်ဘူးဟုတ်လားနော်ကျင့်ပဖို့လည်းပဲမလွယ်ဘူးအကြောင်းတိုက်ဆိုင်ဖို့လည်းမလွယ်ဘူးလာနာဖို့လည်းပဲမလွယ်ဘူးလွယ်ရလားအေးအဲ့ဒါကြောင့်ကိုနာတဲ့တရားပွဲမှာအလကားတရားပွဲမဖြစ်စေရဘူး waste time မဖြစ်စေရ waste money မဖြစ်စေရငွေကုန်တဲ့တရားပွဲမဖြစ်စေရဘူးအချိန်ကုန်တဲ့တရားပွဲမဖြစ်စေရဘာတရားပွဲမဖြစ်စေရဘူးလဲအချိန်ကုန်တဲ့တရားပွဲငွေကုန်တဲ့တရားပွဲမဖြစ်စေရကိုလူလိုက်တဲ့ငွေကြီးကိုကျင်းပတဲ့ဒီအချိန်ကိုပြင်ဆင်ထားရတဲ့ဒီအဆောက်အဦများဒါတွေကိုတန်မိုးရှိရှိအသုံးချရဘာလို့ရမလဲအေးဦးစင်းကဘာလို့တစ်တစ်ခွာခွာကြီးပြောနေတာဆိုဦးစင်းတို့ကိုယ်တိုင်ကလည်းတောသားဟုတ်လားနော်ဘာသားတွေတောသားဆိုတော့တောရွာမှာရှိကြတဲ့အမေအဖေများကဦးစင်းတို့ကတောရွာကအဲ့လိုဆိုတော့အမေဖေများကတောမှနေတဲ့ခါကျဦးစင်းတို့လည်းပဲငငယ်ရတရားပွဲတွေကိုလိုက်အမေဖေတွေနဲ့လိုက်ကြလိုက်တဲ့အခါကျတော့ပြန်လာလို့မေးလိုက်ရင်အမေဖေတွေကမသိတာပဲများသိရလားမသိဘူးဟုတ်လားနော်ကြာကြာနာနာဘာဟောသွားတယ်လဲလို့ပြောရင်တခါလေခေါင်းစည်းပါပြောက်နော်ဘာပြောက်ပေးထားတဲ့တိုက်တယ်ပါပြောက်နေတယ်နော်ခေါင်းစည်းပါပြောက်နေဆိုတော့ဘာတရားလဲလို့ပြောရင်ရှင်းရှင်းလင်းလင်းမဖြစ်ဘူးဖြစ်နေနော်အဲ့ဒါကြောင့်မို့ဒီနေ့အခါမှာလူဖြစ်ကြတဲ့ပုဂ္ဂိုလ်များကတောမှာပဲဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်မီဒီယာအားတွေကောင်းနေတယ်နော်ဆက်သွယ်ရေးအားတွေကောင်းသလားမကောင်းဘူးလားကောင်းတယ်အဲ့ဒါကြောင့်မို့တောမှာဖြစ်ပေမဲ့ရှင်းရှင်းလင်းလင်းတပွဲဆိုတပွဲကြနာနာရင်အသိဉာဏ်ရသလားမရဘူးလားရပါတယ်အေးဦးစင်းကအဲ့ဒါမျိုးသိစေချင်တာဦးစင်းကတော့ဘာကြောင့်အဲ့ဒါမျိုးသိစေချင်တာလဲလို့ပြောရင်ကျောင်းမှာဦးဇင်းတို့ကစာချတဲ့ဘုန်းကြီးတက္ကသိုလ်မှာ lecturer ဖြစ်နေတော့တက္ကသိုလ်ကသင်ကြားပေးတဲ့အပိုင်းမှာဦးဇင်းကအင်္ဂလိပ်စာသင်ပေးရတယ်အင်္ဂလိပ်စာသင်တဲ့အပိုင်းမှာ grammar သင်တာပဲဖြစ်ဖြစ် speaking သင်တာပဲဖြစ်ဖြစ် pronunciation များသင်တာပဲဖြစ်ဖြစ်တိတိကျကျတစ်ခွာသိမှကိုကြိုက်တယ်နော်အေးအဲ့ဒါမျိုးသိမှကြိုက်တာကဘာကြောင့်သိမှကြိုက်တယ်လဲလို့ပြောရင်တကယ်လို့ကိုသင်ပေးလိုက်ပြီးတော့တဏှာကြီးသင်တယ်သူကလည်းထိုင်နေတာမှန်တယ်ပြန်သွားသူစီဘာမှပါမသွားရင်တယောက်ကတော့ညံ့နေတာသူညံ့တာလားကိုညံ့တာလားဖြစ်သလားမဖြစ်ဘူးလားခုတရားပွဲမှာလဲအဲ့ဒီတိုင်းပဲရှင်းအောင်မပြောနိုင်ရင်ဦးဇင်းတို့ကညံ့တာမမှတ်မိရင်ဘယ်သူတွေညံ့ညံ့တာကိုညံ့မြန်သည်ဟုတ်လားနော်ကြာနာကြရမယ်ဒီတိုင်းနဲ့မရဘူးနော်
ရှင်းရှင်းလင်းလင်းဖြစ်အောင်နာပေးအဲ့လိုဆိုတော့တရားနာရင်ခုနစလုံးဘယ်နှလုံးနဲ့နာရမလဲသုံးလုံးနဲ့နာပေးပါတတိနဲ့နာတမာတိနဲ့နာပညာနဲ့နာဘာတွေနဲ့နာရမလဲတတိနဲ့နာတမာတိနဲ့နာပညာနဲ့နာပါဗျာအခုတရားနာဖို့ရဆုံးဖြတ်ပြီးသွားပြီလားဆုံးဖြတ်ပြီးသွားပြီးအောင်နာရမှာဟုတ်လားနော်ပြီးအောင်နာမှာဘယ်နှနာရီလောက်ဟောရမှာလဲအဲ့ဒါလည်းမေးထားတယ်နှုတ်လွတ်နေရမှာဆိုလို့ဟုတ်လားနော်အဲ့ကြောင့်မို့တရားနာနဲ့တာမန်နဲ့တော့မလွယ်ဘူးလွယ်ရဲ့လားမလွယ်ဘူးတရားနာပရိသတ်က3မျိုးတောင်ရှိဘယ်နှမျိုးရှိလဲတရားနာပရိသတ်3မျိုးရှိတယ်တဲ့ဗျောင်းနာတဲ့ပရိသတ်ဘာနာတဲ့ပရိသတ်နောက်ကအချောင်နာတဲ့ပရိသတ်ဘာပရိသတ်တယ်လဲအချောင်နာတဲ့ပရိသတ်အမှောင်နာတဲ့ပရိသတ်ဘာပရိသတ်တယ်တော့အမှောင်နာတဲ့ပရိသတ်ဘယ်နှမျိုးရှိ3မျိုးရှိဘာတွေလဲလဲရောင်နာအချောင်နာတဲ့ပရိသတ်အမှောင်နာတဲ့ပရိသတ်တဲ့ဘယ်နှမျိုး3မျိုးရှိတာရောင်နာတဲ့ပရိသတ်ဆိုတာကအာယုံကိုတကယ်စိုက်ပြီးတော့ကြာနာနာလိုက်ပြီးတော့နာနေတာနော်ရှေ့မှာကြည့်လိုက်လဲဗျောင်ကြီးမြင်နေရတာတရားကောင်းကောင်းမကောင်းကောင်းထွက်ပြေးလို့ဖြစ်သေးလားပြန်သွားဘုန်းကြီးအာနာစရာကြီးဆိုအဲ့လိုလူမျိုးကျတော့ပြန်သွားလို့မရတော့ရသေးလားအဲ့ဒါကြောင့်ဗျောင်နာတဲ့ပိဋကကပြန်ပြေးလို့မရတော့ရရလားမရတော့ဘူးရှေ့တဲ့မြင်နေရတော့ပြန်ပြေးလို့အဆင်ပြေပါမလားမေးလိုက်ရင်လေငါမြန်မေးနေတာလားမသိဘူးဆိုတော့မသိသိညှစ်ပြီးတော့ဖြေနေရတော့တာသူကြတော့ဟုတ်လားနော်ပြေးလို့ရသေးလားအဲ့ဒါဘာပရိသတ်တယ်လို့ရောင်နာတဲ့ပရိသတ်တဲ့အဲ့ဒီတဲ့နည်းနည်းလေးအဆင့်နှိမ့်သွားတာကြတော့အချောင်နာတဲ့ဘာနာတဲ့တော့အချောင်နာတဲ့ပရိသတ်ကြတော့ဘလို့ဖြစ်သွားတော့ဆိုတော့တရားဟောနေတာမှန်ပေမဲ့မျက်လုံးကဟိုကြည့်လိုက်ဒီကြည့်လိုက်အထက်ကြည့်လိုက်အောက်ကြည့်လိုက်ဘေးကြည့်လိုက်အချင်းချင်းစကားလေးပြောလိုက်တယ်အဲ့လိုလေးနာတယ်လှမ်းမေးလိုက်ရင်လေငါရှိရလူဖြေလောက်ပါတယ်ငါဘေးကလူတော့ဖြေလောက်ပါတယ်သူတို့တော့သိလောက်ပါတယ်ဆိုပြီးတော့မေးလိုက်ရင်အောက်ငုံပြီးဘာမှမဖြေတော့အဲ့ဒါမျိုးပရိသတ်ကြဘာပရိသတ်တယ်တော့အချောင်နာတဲ့ပရိသတ်တဲ့ဘာပရိသတ်တယ်တော့အဲ့ဒီအချောင်နာတဲ့ပရိသတ်တဲ့ဆိုးသွားတာကြတော့အမှောင်နာတဲ့ဘာနာတဲ့တော့တရားဝဲကျင်းပရင်မီးရောင်အောက်ကိုမထိုင်တော့ဘူးသူကြတော့ဘယ်အောက်မထိုင်ဘူးလဲမီးရောင်အောက်မထိုင်မနဲ့မှောင်နေနဲ့လိုက်ကြည့်ဘယ်နှမ်းမှောင်လို့ဘယ်နှမ်းကဘုန်းကြီးနဲ့မမြင်နိုင်လို့မမြင်နိုင်တဲ့နှမ်းလေးကိုအသာကပ်ပြီးတော့ထိုင်ပြီးတော့ဖက်နှက်လေးကလည်းတခါတည်းလက်ထဲဆုပ်တာလက်ထဲဆုပ်တာတရားပြီးတာမပြီးတာပါထားပြန်ကျင်တဲ့ချိန်ထပြန်သွားကျင်တဲ့ချိန်ထပြီးတော့သွားတယ်တဲ့အဲ့ဒါမျိုးအခွင့်ရအောင်အမှောင်လေးတွေကနာတဲ့ပြိတ္တကြတော့ဘာပြိတ္တတယ်တော့အမှောင်နာတဲ့ဘာနာတဲ့တော့အားကြောင့်မို့ဗန္ဒနာရှိတယ်ဘာတွေလဲပြောရင်ရောင်နာအချောင်နာတဲ့ပြိတ္တအမှောင်နာတဲ့ပြိတ္တဘယ်ပြိတ္တကအကောင်းဆုံးလဲရောင်နာတဲ့ပြိတ္တကကောင်းရောင်နာဖြစ်အောင်ကြိုးစားနာပါဟုတ်လားနော်ရောင်နာဖြစ်အောင်ကြိုးစားနာတခါလေကျတော့တရားကဟောတာဟောရတာသိမှသိရဲ့လားဆိုခါလေငြိမ်းနေတာမရှိဘူးလားငြိမ်းနေတယ်ဆိုတော့သိသလားမသိဘူးလားဆိုတော့ထပ်မေးရအောင်ကလည်းအခက်အဲ့ဒါမျိုးဖြစ်နေတယ်နော်အဲ့ကြောင့်ပိဋကကတခါလေကျတော့လည်းပဲအများကြီးရှိနေပေမဲ့တဖြည်းဖြည်းနဲ့ဟောလို့အရှိန်လေးရလိုက်ပိဋကနဲသွားတာမရှိဘူးလားဆရာတော်ကြီးတပါးတော့တရားဟောဘူးတဲ့နော်အဲ့တိုင်းဟောတာရှင်းတော့ကတရားဟောတာတော့ဦးဇင်းတို့လိုပြုပြဲပြီးတော့မျက်လုံးကကြည့်နေတာမဟုတ်ဘူးကြည့်ရလားမကြည့်ဘူးမျက်လွှာကိုအောက်ကိုချပြီးတော့ဆရာတော်ကြီးများကတရားဟောတာတရားပြီးသွားမှတစ်ချက်ပဲကြည့်တယ်နော်မျက်လုံးအောက်ဇုံတန်းချတာအဲ့ကြတော့မြင်ရသေးလားတရားဟောတဲ့စနစ်ကလည်းပဲတို့ရက်ထောင်တရားနဲ့ရက်လှဲတရားဆိုတာရှိတယ်ဘာတရားနဲ့ဘာတရားရက်ထောင်တရားနဲ့ရက်လှဲတရားရက်ထောင်တရားဆိုတာကရက်တောင်ကြီးကိုထောင်ထားပြီးတော့မျက်နာကိုရက်တောင်ကြီးနဲ့ကွယ်ပြီးတော့ဟောတဲ့တရားအဲ့တရားဘာတရားရက်ထောင်တရားဆိုတော့ရှေ့ကလူမြင်ရသေးလားမမြင်ရတော့ရက်လှဲတရားဆိုတော့အောက်မှာရက်တောင်လေးလှဲပြီးတော့ဆရာတော်ကရက်လွာလေးချပြီးတော့ပြိဿကိုမကြည့်ပဲနဲ့
သူရွတ်တဲ့ဟာကိုပဲကြိုးစားပြီးရွတ်ပြီးဟောတဲ့တရားမျိုးကြတော့ဘာတရားတဲ့နော်ရက်လဲတရားတဲ့အဲ့ဒါမျိုးဖြစ်တာရှင်းတော့ကဆရာတော်တစ်ပါးကလည်းအဲ့တိုင်းပဲနော်ပိဋကဗြဟ္မတော့အင်အားကောင်းနေတာဆိုတော့ဆရာတော်ကလည်းကြာကြာနာနာရွတ်ပတ်တယ်နော်ဂါထာတွေလည်းပဲရွတ်ပါဠိတွေဆိုရင်လည်းပဲကြာကြာနာနာဧဝံမေတုတံဧကံသမယံဘဂဝါသာဝဋ္ဌိယံဝိဟရတိစထွက်လိုက်လို့ပိဋကဗြဟ္မတော့ကြည်နေသေးတယ်နော်တဖြည်းဖြည်းနဲ့ဘုန်းကြီးကဟိုဘဏ္ဍရွတ်လိုက်နက်လေးပေးလိုက်သတိလေးချလိုက်နဲ့အောက်ငုံပြီးတော့အဲ့ဒါတရားဟောတာတဏှာကြီးလည်းမပြီးနော်နှစ်နာရီလည်းမပြီးနှစ်နာရီကြော်လောက်ထိရောက်သွားတဲ့အခါကျတော့ဘုန်းကြီးကနောက်ဆုံးအပိုက်လည်းရောက်သူကသတိလို့ချလိုက်တဲ့အခါကျတော့သာဓုခေါ်တဲ့အတန်ကနှစ်တန်ပဲကြားဘယ်နှစ်တန်ပဲကြားသာဓုဆိုအဲ့ကျမှဘုန်းကြီးကမျက်လုံးပြူသွားဟာဘယ်ရောက်ကုန်တာတော့မင်းတို့ပြိဿကခုနကတော့အများကြီးပါဘယ်ရောက်ကုန်တော့ရှင်ဘုရားတရားဒီလောက်ရှည်လို့ဘယ်သူကနာမရုံးဖရာတပည့်တော်တို့တောင်ရေစက်ချရမှာမို့ကြမ်းနေတာဟုတ်လားဘာကြောင့်ကြမ်းတာလဲရေစက်ချရမှာမို့တပည့်တော်တို့ဖွဲ့တောင်ကြမ်းနေတာတဲ့ဒီနှစ်ယောက်တောင်ဆိုအဲ့ကြတော့တရားနာရင်ခက်တယ်ဇွဲကောင်းမှုအရေးကြီးသလားမကြည့်ဘူးလားအေးအဲ့ဒါကြောင့်မို့ပြီးအောင်တော့နာပါဟုတ်လားနော်ဘာလို့လဲပြောရင်ခဏတရားဝဲကျင့်ပဖြစ်ရလားမန္တလေးကပုဂ္ဂိုလ်များကခိစ္စမရှိဘူးမန္တလေးကနေ့တိုင်းရှိသလားမရှိဘူးလားအေးအဲ့ဒါကိုယ်စီကိုယ့်ရဲ့ကိုယ့်ရွာမှာတရားဝဲကျင့်ပတဲ့အခိုက်ကြာနာနာလေးနာကြပြီးတော့မှတ်စရာရှိတာလေးမှတ်ရင်ကိုယ့်ဘဝထဲမှာထည့်ပြီးတော့လည်းပဲသုံးရင်အကျိုးရှိသလားမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဦးဇင်းကဘာတရားဟောမှာလဲတော့ဘာတွေရှိပါသေးတယ်လဲမျိုးဆက်သစ်တွေရှိပါစေတဲ့အဲ့ဒီတရားရဲ့အောက်မှာဘယ်နှချက်လောက်ဆွေးနွေးတင်ပြသင်ကြားပေးမလဲလို့ပြောရင်6ချက်လောက်သင်ပေးမယ်ဘယ်နှချက်လောက်လဲ6ချက်လောက်သင်ပေးမယ်နံပါတ်1မျိုးဆက်သစ်2ဦးတဲ့ဘာ2ဦးတဲ့လဲမျိုးဆက်သစ်2ဦးပါဗျာနံပါတ်2ကဘာလဲလဲမျိုးဆက်သစ်ရန်တော်တို့အတွက်ဝီနီးပြည့်ညက်ရဂျို10ပါတဲ့ဘာလဲလဲဝိနည်းပြညတ်ရာကျိုး10ပါတဲ့နောက်နံပါတ်3ကြည့်တော့ဗါတယ်လေမျိုးဆက်တင်လူငယ်တို့အတွက်အာဂတိတရား4ပါတဲ့ဗါတယ်လေမျိုးဆက်တင်နောက်နံပါတ်4ကိုကြည့်ရင်မျိုးဆက်သစ်တို့ဘဝအောင်မြင်ကြောင်းတရားဘယ်နှပါလဲလဲ4ပါတဲ့နောက်နံပါတ်5ကိုကြည့်ရင်ဗါတယ်လေမျိုးဆက်သစ်တို့ချမ်းသာကြောင်းတရား4ပါဗါတယ်လေနောက်နံပါတ်6ကိုကြည့်ရင်ဗါတယ်လေမျိုးဆက်သစ်တို့မျိုးဆက်သစ်ကိုလမ်းဖွင့်ပေးသူတဲ့ဗါတယ်လေမျိုးဆက်သစ်ကိုလမ်းဖွင့်ပေးသူစုပေါင်းဘယ်နှချက်6ချက်ရှိတယ်ဟုတ်လားနော်စုပေါင်း6ချက်ရှိတယ်ဆိုတော့အဲ့ဒီတရားထဲမှာစပြီးတော့ကြည်ရင်နံပါတ်1မျိုးဆက်သစ်2ဦးတဲ့ဘာ2ဦးတဲ့လဲမျိုးဆက်သစ်2ဦးပါမျိုးဆက်သစ်2ဦးရှိဒီနန်းမှာစဉ်းစားဖို့ဆိုတာမျိုးဆက်သစ်ဆိုတာကိုစဉ်းစားဖို့ဘာကိုစဉ်းစားမလဲမျိုးဆက်သစ် new generation ဆိုဒီမှာဘာကိုမျိုးဆက်သစ်လို့ပြောတယ်လေလို့ဆိုရင်တို့သူတော်စင်တို့ရဲ့အိမ်မှာကိုမွေးထားတဲ့သားသမီးများမရှိဘူးလားအဲ့ဒါဒီအဲ့ဒီအမျိုးရဲ့မျိုးဆက်သစ်ဘာသစ်လဲမျိုးအဲ့ဒီမျိုးအဲ့ဒီအိမ်ရဲ့မျိုးဆက်သစ်ရန်တော်များဆိုရင်လည်းပဲဒီကျောင်းမှာအခုနှစ်ပေါင်း100အထိကြာလာအောင်မျိုးဆက်သစ်ကိုရင်လေးတွေမွေးရသလားမမွေးရဘူးလားမွေးရတယ်ကိုရင်လေးတွေမွေးရတယ်ကိုရင်ကြီးတွေမွေးရတယ်ဥပဇင်းတွေမွေးပေးရတယ်အဲ့ဒီဥပဇင်းတွေကိုရင်နေရှိနေမှအဲ့ဒီကျောင်းတိုက်ကတည်မြဲတာဘယ်ကျောင်းတိုက်ကတည်မြဲလဲမျိုးဆက်သစ်တွေရှိနေမှအဲ့ဒီကျောင်းတိုက်ကတည်မြဲတာနှုတ်စဉ်တည်မြဲနိုင်ရဲ့လားမတည်မြဲနိုင်ဘူးအဲ့ဒါကြောင့်ဘယ်နေရာမှာပဲကြည်ကြည်မျိုးဆက်သစ်လိုတယ်တဲ့မျိုးဆက်သစ်လိုသလားမလိုဘူးလားလိုတယ်ကိုယ့်ရဲ့အိမ်မှာမျိုးဆက်သစ်သားသမီးများမရှိတော့ရင်အဲ့ဒီအိမ်ဒီသူတို့သေသွားတာနဲ့တပြိုင်နက်ဆက်လက်ပြီးထိမ့်မဲ့လူရှိသေးလားရှိပါဗျာဒီဘုန်းကြီးကျောင်းများလည်းပဲအတူတူပဲရှေ့ကပုဂ္ဂိုလ်များ
ဒီရွာကပုဂ္ဂိုလ်များကဘလောက်ပဲကြောင်းကြီးကိုခန့်ခန့်ထဲထဲကြီးစောက်ထားကိုရင်မှမရှိတဲ့အကြောင်းဥပဇင်းမှမရှိတဲ့အကြောင်းလကားပဲအကျိုးရှိရလားမရှိဘူးကဲအခုငယ်ရိုးရွာအနောက်ငယ်ရိုးရွာကအင်ဂျီဘလောက်ရှိလဲအင်ဂျီဘလောက်ရှိလဲ300လောက်ရှိတယ်တဲ့ဒီ300လောက်မှာကိုရင်ဘယ်နှပါးလောက်ရှိလဲကိုရင်ဝိထားတာဘယ်နှပါးလောက်ရှိလဲဥပဇင်းဘယ်နှပါးလောက်ရှိလဲအေးဟုတ်လားဘယ်နှပါးလောက်ရှိလဲ6ပါးလောက်ရှိတယ်အဲကြတော့အင်ဂျီ300နဲ့6ပါးနဲ့ဆိုနေသလားမနေဘူးလားအေးအဲ့ဒါနေနေတယ်လို့ကောက်ချက်ချလို့ရတယ်ရွာကဘလောက်ပဲတိုးတက်သာသနာအနေထားကိုကြည့်ရင်ခံမှန်းလို့ရတယ်ရသလားမရဘူးလားရအင်ကြီးကအခု300လောက်ရှိတယ်ဆိုရင်လူအင်အားဒါတော်တော်များတာဒီမှာကြည့်လိုက်တော့သင်္ကန်းဝတ်ထားတဲ့အားကိုကြည့်တဲ့အခါရန်6ပါးလောက်ဆိုတော့ဒါဟာခံမှန်းပြီးတော့ကြည့်ရင်ဒီရွာရဲ့သာသနာတည်ကြိုးစားရင်ကြိုးစားမကြိုးစားရင်ဒီသာသနာတည်ပြုတ်နိုင်တဲ့အနေထားမှာရှိတယ်ရှိသလားမရှိဘူးလားသားသမီးတွေရှိနေတာသူလည်းရှိတာပဲကိုလည်းရှိတာပဲသင်္ကန်းဝတ်ဖို့ရအခုအားတဖြည်းဖြည်းနဲ့နေသလားမနေဘူးလားနေတယ်သားသမီးတွေကိုမိဘတွေကဘာပဲဖြစ်စေခြင်းတလဲလို့ပြောရင်ဟုတ်လားနော်ကိုယ့်ရဲ့သားသမီးတယောက်10တန်းကိုအမှတ်ကောင်းနဲ့အောင်ပြီးတော့စစ်ဗိုလ်ကြီးဖြစ်ဖို့အင်ဂျင်နီယာကြီးဖြစ်ဖို့ဒေါက်တာကြီးဖြစ်ဖို့ကြီးတယ်ပဲအာသန်နဲ့မိဘကများသွားပြီများသလားမများဘူးလားအဲ့ဒါဒီသာသနာတော်ရဲ့အနှုတ်လက္ခဏာပဲဘာလက္ခဏာလဲသာသနာတော်ရဲ့အနှုတ်လက္ခဏာပဲဟုတ်လားနော်အဲ့လိုသားသမီးတွေရှိတာတော့မှန်တယ်သာသနာပေါ်ဝင်တဲ့ပုဂ္ဂိုလ်ကတဖြည်းဖြည်းနဲ့နေသွားရင်အဲ့ဒီကြီးရွာတည်တဖြည်းဖြည်းနဲ့သာသနာပျောက်နိုင်တဲ့အနေထားရှိသလားမရှိဘူးလားခုပြုံးမနေဆိုရင်ကိုယ့်ရွာကတန်ခါဘယ်နှပါးရှိတဲ့တောင်တန်းဖြေဖို့ခရင်နဲ့အာယုံစိုက်မထားရင်နော်ဘာစိုက်မထားရင်လဲအဲ့ကြတော့ဝစ်နေသူတို့မိဘတွေရှိတာပဲဝစ်ပေါ်ကွာဝစ်ပေါ်ဆိုဖြစ်နေတတ်တယ်သီလရှင်တစ်ပါးဝစ်ထားလဲဝစ်ပေါ်ဆိုဖြစ်နေတတ်တယ်ဟုတ်လားနော်အဲ့ဒီတိုင်းကြီးလှုပ်လိုက်ရင်အဲ့ဒီရွာဒီသာသနာကွယ်တတ်တယ်ကွယ်မလားမကွယ်ဘူးလားသာသနာကွယ်နိုင်တယ်မိဘတိုင်းကဘုန်းကြီးเจ้าကိုအဖို့နဲလာပြီဟဲ့လို့ဆိုရင်အဲ့ဒီเจ้าမှာเจ้าသားမရှိဘူးเจ้าသားမရှိရင်ကိုရင်မရှိဘူးကိုရင်ပေါက်စာလေးတွေမရှိရင်ကိုရင်ကြီးမရှိဘူးကိုရင်ကြီးမရှိရင်ယဟန်ဆိုတာရှိပါမလားမရှိဘူးသာသနာအတွက်တော့နည်းနည်းတွေးထားတဲ့ဟုတ်လားနော်သာသနာအတွက်တွေးထားပြီးတော့တို့ရွာကနေသာသနာပြုအားတွေကောင်းအောင်တို့ကလေးတွေလည်းပဲသင်္ကန်းဝတ်ခိုင်းမှပဲဆိုတဲ့စိတ်ဓာတ်လေးရှိမှအနုမို့စဉ်လိုက်ပြီးတော့ဦးဇင်းကခုရွာတွေကိုဘာလို့ဦးစားပေးလက်ခံတယ်လဲလို့ပြောရင်ရွာမှာဟောရတာနဲ့မြို့မှာဟောရတာဘယ်ဟာပိုသက်တာလဲမြို့မှာဟောရတာကပိုသက်တာတယ်ကားလေးနဲ့ထသွားပလင်မော်တက်ပြန်ဆင်းပြန်ယုံမယ်ဟုတ်လားဘာလို့ရွာတွေကိုဦးစားပေးပြီးတော့လိုက်တာလဲလို့ပြောရင်ဟောတာလဲလို့ပြောရင်အဲ့ဒီအချက်တွေကိုလိုက်ကြည့်နော်ဦးဇင်းတို့ကတရွာဝင်တရွာထွက်အကုန်လျှောက်သွားနေတော့သာသနာအတွက်တော်တော်စိုးရင်စရာရှိသလားမရှိဘူးလားသာသနာအတွက်တကယ်စိုးရင်စရာရှိတယ်ကျေးရွာမှာအင်ကြီး1000လောက်ရှိပြီမဲ့ဘုန်းကြီးသွားပြီးတော့မေးရင်တချို့2ပါးတချို့3ပါးပဲကျန်တော့တယ်အဲကြတော့ကိုရင်ပေါက်စာလေးတွေရှိတာမှနဲ့တချို့ရွာလေးတွေမှာဆိုရင်1ပါး2ပါးပဲသင်္ကန်းဝတ်တော့တယ်အဲ့လိုဝတ်တဲ့အတွက်ကြောင့်ဘာဖြစ်တယ်လဲလို့ပြောရင်ကျောင်းနိုင်ဘုန်းကြီးကစာသင်မပေးရပြိတ္တိဘာလို့မပေးဘူးရဲ့စာသင်မပေးရဘူးဘာကြောင့်စာသင်မပေးရတာလဲလို့ပြောရင်စာလေးသင်ပေးလိုက်တာနဲ့တပြိုင်နက်အဲ့ဒီကျောင်းသားဒီဘာလို့သွားလဲအဲ့ဒီကွင်လေးဒီဘာလို့သွားလဲထွက်သွားတော့တာဟုတ်လားနော်အဲ့ဒါကြောင့်မို့နော်ကိုရင်လေးတွေမရှိတဲ့ကြေးရွာဒီလည်းပဲတဖြည်းဖြည်းနဲ့သာသနာကွယ်နိုင်တဲ့အနေထားမှာရှိသလားမရှိဘူးလားအဲ့ဒါကြောင့်မျိုးဆက်တွေပြောတဲ့အပိုင်းမှာ2မျိုးရှိတယ်သာသနာတာဝန်ထမ်းတဲ့မျိုးဆက်တွေရဲ့လောကလူပေါင်းမှာနေကြတဲ့လူသားမျိုးဆက်တွေအဲ့ကြောင့်မျိုးဆက်တွေဘယ်နှဦးရှိလဲ2ဦးရှိတယ်သာသနာဝန်ထမ်းမျိုးဆက်တွေနဲ့လူသားလောကကမျိုးဆက်တွေဘာမျိုးဆက်တွေနဲ့ဘာမျိုးဆက်တွေလဲဘာမျိုးဆက်တဲ့နဲ့ဘာမျိုးဆက်တဲ့အားပြတ်သွားရင်လည်းနော်
ဘာမျိုးဆက်တဲ့နဲ့ဘာမျိုးဆက်တဲ့တယ်လေအေးလူသားဘက်ကလူလောကကမျိုးဆက်တဲ့ရဲ့နှစ်ခုထပ်နေဖို့အရေးကြီးတယ်တို့ဘုရားဘာသာကိုလိုက်ပြီးတော့မေးကြည့်လိုက်အခုဘုရားဘာသာဖြစ်တာတော့မှန်တယ်ကြာကြာနာနာသွားပြီးတော့မေးကြည့်လိုက်တော်တော်များများကမတ်လူဖိုးလူဝိပဿနာလူသမထလူကများတယ်ဟုတ်လားနော်ကြာကြာနာနာသိဖို့ရလေတော့နည်းနည်းအရေးကြီးတယ်ကိုယ်သာသနာနဲ့ပတ်သက်ပြီးတော့နော်ရှင်းရှင်းလင်းလင်းလေးဖြစ်အောင်အောက်ခြေကနေစပြီးတော့သာသနာကိုဥစဉ်တို့ကိုတွန်းပြီးတော့ပြောနေတယ်ဆိုတာကဘာမှာလိုက်ပြီးတော့ကြည်ရင်ဟုတ်လားလူဦးရေဘယ်လောက်ရှိလဲတန်ပေါင်း6000ရှိတယ်နော်6500ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း6500ရှိနော်6500ရှိတဲ့တွေကဘာသာတရားများကိုးကွယ်တဲ့အပိုင်းမှာတို့ဘုရားဘာသာတွေကရှင်းရှင်းလင်းလင်းလေးသိနေဖို့အရေးကြီးတယ်ဒီကမ္ဘာလောကထဲမှာပထမဦးဆုံးစပြီးတော့ပေါ်တဲ့ဘာသာတရားကဟိန္ဒူဘာသာစပေါ်တယ်ဘယ်ဘာသာစပေါ်လဲဟိန္ဒူဘာသာစပေါ်တယ်အဲ့ဒီဟိန္ဒူဘာသာကနေနှစ်ပေါင်း3000လောက်ရောက်တဲ့အခါကျမှဘယ်ဘာသာပေါ်လာလဲဗုဒ္ဓဘာသာပေါ်လာတာနော်ပထမဦးဆုံးကဘယ်ဘာသာလဲဟိန္ဒူဘာသာပါဒုတိယကဗုဒ္ဓဘာသာအဲ့ဒီဗုဒ္ဓဘာသာနဲ့နှစ်ပေါင်း600လောက်ကွာတဲ့အခါကျမှဒီလောကထဲကိုဘာသာတရားတစ်ခုပေါ်လာတယ်အဲ့ဒါကခရစ်ယာန်ဘာသာတဲ့ဘယ်ဘာသာလဲခရစ်ယာန်ဘာသာအဲ့ဒီခရစ်ယာန်ဘာသာပေါ်ပြီးနှစ်ပေါင်း600လောက်ကြာတဲ့အခါကျတော့ဒီမှာတခါဘာသာတရားတစ်ခုပေါ်လာတယ်အဲ့ဒါအစ္စလမ်ဘာသာတဲ့ဘယ်ဘာသာတဲ့လဲဘာသာကြီးဘယ်နှရက်ရှိလဲဘာဘာသာတွေတဲ့လဲအစ္စလမ်ဘာသာတဲ့ဘာသာကြီးဘယ်နှရက်အေးပထမပေါ်တော့ကကြတော့ဟိန္ဒူကစအဲ့ဒါပြီးတော့ဗုဒ္ဓဘာသာအဲ့ဒါပြီးတော့ခရစ်ယာန်အဲ့ဒါပြီးတော့အစ္စလမ်ပေါ်လာတဲ့အစဉ်အတိုင်းသာလူဦးရေများရရင်ဟိန္ဒူဘာသာဒီအများဆုံးဖြစ်ရနောက်ဒုတိယအများဆုံးဒီဗုဒ္ဓဘာသာဖြစ်ရမယ်တတိယအများဆုံးဒီခရစ်ယာန်ဘာသာဖြစ်ရစတုတ္ထအများဆုံးဒီအစ္စလမ်ဘာသာဖြစ်ရမယ်ပုံမှန်ဆိုရင်နော်ခုလိုက်ပြီးတော့ကြည့်လိုက်ရင်ကမ္ဘာလူဦးရေနဲ့ကြည့်ရင်ပထမဦးဆုံးအများဆုံးဘာသာတရားဒီခရစ်ယာန်ဘာသာကလူဦးရေအများဆုံးဘယ်ဘာသာကအများဆုံးလဲခရစ်ယာန်ဘာသာကလူဦးရေအများဆုံးတန်ပေါင်း2100ကနေပြီးတော့ကိုးကွယ်နေကြတယ်လူဦးရေပေါင်းဘယ်လောက်ရှိလဲတန်ပေါင်း2100ဘယ်လောက်ရှိလဲတန်ပေါင်း2100ရှိတယ်နောက်ဒီဘက်ကဒုတိယလိုက်တဲ့ဘာသာတရားကဗုဒ္ဓဘာသာမဟုတ်သေးဘူးဟုတ်လားဒုတိယလိုက်တဲ့ဘာသာတရားဒီအစ္စလမ်ဘာသာတရားဘယ်ဘာသာတရားလဲအစ္စလမ်ဘာသာတရားတကဘာလုံးနဲ့ကြည့်ရင်တန်ပေါင်း1300ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း1300ရှိတယ်နောက်တတိယလိုက်တဲ့ဘာသာတရားဒီဗုဒ္ဓဘာသာမဟုတ်သေးဘူးနော်ဟိန္ဒူဘာသာကတတိယလိုက်တဲ့တန်ပေါင်း1000ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း1000ရှိတယ်နော်နောက်၄ခုမြောက်ကြမှာတို့ဗုဒ္ဓဘာသာတန်ပေါင်း386သန်းပဲရှိတယ်ဘယ်လောက်ရှိလဲ386သန်းပဲရှိတယ်တကဘာလုံးနဲ့နေသလားမနေဘူးလားနေပါတယ်အဲ့ဒါကိုကောင်းကောင်းသဘောပေါက်ထားရမယ်ဟုတ်လားနော်ဦးဇင်းတို့ကဒါတွေကြတော့ဘာလို့သိနေတာလဲတကဘာလုံးနဲ့အင်တာနက်ချိတ်ပြီးတော့နော်အကုန်လုံးကြည့်ထားလို့နောက်ဗုဒ္ဓဘာသာတွေကိုလည်းဦးဇင်းတို့ကလိုက်မေးကြည့်တယ်တရားထိုင်တဲ့လူလိုက်မေးကြည့်တော့သောတာပန်ဖြစ်တယ်ဆိုရင်ဘာဖြစ်သွားတာတော့သောတာပန်လို့ပြောလိုက်သူကိုယ်တိုင်ကမသိတော့ခမရကံကိုယုံသလားလို့မေးယုံပါတယ်ကံကိုဘယ်လိုယုံတယ်လဲဆိုရင်သူမသိတော့နော်အဲ့ဒါကြောင့်လှုပ်တော့လှုပ်နေတာမှန်တယ်ကြာကြာနာနာမသိဘူးဖြစ်နေတာနော်အဲ့ဒါမျိုးလေးတွေရှိသလားမရှိဘူးလားအဲ့ဒါကြောင့်ဦးဇင်းရဲ့တရားကတော့မျိုးဆက်သစ်ကိုလှန်ဖန်းထိန်တာနော်မျိုးဆက်သစ်ဖြစ်တဲ့လူငယ်ကိုဦးစားပေးပြီးတော့ထားလိုက်မျိုးဆက်သစ်များသည်ဒီခေတ်ထဲကမျိုးဆက်သစ်လူငယ်များသည်ဘုန်းကြီးကျောင်းကိုအရောက်ပေါက်နဲလာကြတယ်နဲသလားမနဲဘူးလားနဲလာကြတယ်ငယ်စဉ်ကစပြီးတော့တန်းကျောင်းကိုလိုက်မူလာတန်းပြီးတော့အလယ်တန်းရောက်ပြီးအထက်တန်းရောက်သွားရင်တက္ကသိုလ်ရောက်ပြီးသွားရင်တက္ကသိုလ်ကဘွဲ့ရအိမ်အောင်ကြဘုန်းကြီးကျောင်းမရောက်ဘူးရောက်ရလားအဲ့လိုဆိုတော့သူတို့ရဲ့နှလုံးသားမှာဖရာတရားတန်ကသိပြီးတော့မရှိဘူးမရှိတဲ့အခါကျတော့အိမ်အောင်ကြလိုက်တဲ့အပိုင်းမှာ
ဘာသာတရားကိုသိပြီးတော့အလေးထားတာမဟုတ်တဲ့အခါကျတော့ကိုယ်နဲ့ဘာသာတရားတူတူချင်းရောမတူတူချင်းရောအကုန်လုံးအိမ်အောင်ကြတယ်ကြရင်ဘာသာပြောင်းသွားတဲ့ထဲမှာကြည့်လိုက်ရင်ဗုဒ္ဓဘာသာသည်အပြောင်းဆုံးပြည့်တဲ့ဘယ်သူသည်အပြောင်းဆုံးလဲဗုဒ္ဓဘာသာကိုခြေကံထွက်သွားပြီးတော့ကျန်တဲ့ဘာသာနောက်ကောက်ကောက်ပါအောင်လိုက်သွားတာတွေအများကြီးရှိသလားမရှိဘူးလားအဲ့ဒါဘာအကြောင်းလဲဆိုတာသဘောပေါက်ဖို့ကိုယ်ဘာသာရဲ့အကြောင်းကိုကိုမသိလို့ပြည့်တဲ့ဘာလို့လို့လဲကိုယ်ဘာသာရဲ့အကြောင်းကိုကိုမသိလို့အဲ့လိုဆိုတော့ရှင်းရှင်းလင်းလင်းလေးသိနေဖို့ရအရေးကြီးတယ်ကြီးသလားမကြီးဘူးလားအဲ့ဒါကြောင့်မို့ဒီသာသနာကိုထိမ့်ပေးမယ်ဒီလောကကြီးကိုထိမ့်ပေးမယ်မျိုးဆက်တဲ့ဘယ်နှယောက်ရှိလဲ2ယောက်ရှိတယ်သာသနာဝန်တန်းမျိုးဆက်တဲ့နဲ့လောကကဝန်တန်းမျိုးဆက်တဲ့မရှိဘူးလားအေးအဲ့ဒီမျိုးဆက်တဲ့2ယောက်လက်တွဲညီညာနဲ့သာသနာကိုဖန်ထိန်ထားမှရနှမို့စဉ်တို့ဗုဒ္ဓဘာသာကလူရိုးတော်တော်များသလားမများဘူးလားရိုးသားတဲ့လူသိပြီးတော့များတော့တော်တော်များများကပါသွားတာကြီးတယ်များတယ်ဟုတ်လားနော်အဲ့ဒါမျိုးမဖြစ်ရအောင်စာပေများများဖတ်ပေးရမယ်ခုတရားတိတ်ခွေတွေမထွက်ဘူးလားထွက်တယ်တရားတိတ်ခွေတွေမျိုးဆက်တင်များနာပေးရမယ်ဟုတ်လားကိုယ့်ရဲ့အမေဖေများကမသိရင်လေသူတို့ကိုပြန်ပြောပြရမယ်အမေဖေတွေကသိရင်လေသားသမီးများကိုမလုပ်ပေးရမလဲမျှဝေပေးရမယ်နော်အဲ့တိုင်အချင်းချင်းအပြန်ပြန်အလန်လန်ထိမ့်သိမ့်မှဒုသာသနာကရတော့နှမို့စဉ်ဘုန်းကြီးเจ้าကိုအရောက်ပေါက်နေရင်နဲ့တင်သာသနာကွယ်သွားတတ်တယ်အိန္ဒိယနိုင်ငံကြီးကြည့်အခုကွယ်သွားပြီအာဖဂန်နစ္စတန်နိုင်ငံကြည့်အဲ့ဒါတစ်ချိန်ကဗုဒ္ဓဘာသာနိုင်ငံကွယ်သွားပြီပါကစ္စတန်နိုင်ငံကြည့်အဲ့ဒါဗုဒ္ဓဘာသာနိုင်ငံကြီးကွယ်သွားပြီဟုတ်လားနောက်ဒီဘက်ကအင်ဒိုနီးရှားနိုင်ငံကိုကြည့်အဲ့ဒါဗုဒ္ဓဘာသာနိုင်ငံကွယ်သွားပြီအီရန်နိုင်ငံကိုကြည့်အဲ့ဒါဗုဒ္ဓဘာသာနိုင်ငံကွယ်သွားတယ်အီရတ်ကိုကြည့်9နိုင်ငံကွယ်သွားပြီပြည်တယ်ဘယ်လောက်ကွယ်သွားပြီလဲ9နိုင်ငံကွယ်သွားပြီအဲ့ဒါကြောင့်ဒီနိုင်ငံမှာလည်းပဲအဲ့ဒါမျိုးမဖြစ်ဖို့ဆိုရင်ဘယ်သူတွေကကြိုးစားမှဖြစ်နိုင်တယ်လဲပြောရင်မျိုးဆက်တဲ့လူငယ်ကတက်တက်ကြွကြွကြိုးစားမှဘာကကြိုးစားမှလဲမျိုးဆက်တဲ့လူငယ်ကတက်တက်ကြွကြွကြိုးစားမှအဲ့ဒီလိုမှမလုပ်ရင်ဦးဇင်းတို့သာသနာတည်တဖြည်းဖြည်းနဲ့ဆုပ်ယုပ်ရင်နဲ့ဖက်နှက်စည်းတဲ့အတိုင်းကွယ်သွားလိမ့်မယ်နော်တို့ဖက်နှက်စည်းတဲ့အခါကျတော့ဖက်နှက်ကုံသွားတာတော့မှန်တယ်ဘယ်နေ့ဘလောက်ကုံတယ်လဲလို့နောက်မီးပါသွားတာကိုမေးကြည့်ရင်သိရလားဘယ်နေ့ဘလောက်ကုံများမသိပဲနဲ့ကွယ်လိုက်နေတတ်တယ်ခုတဖြည်းဖြည်းနဲ့လိုက်ကြည့်လိုက်တော့နတ်ယုံကြည်မှုတည်ပိုတောင်ဆိုးလာတယ်ဆိုးသလားမဆိုးဘူးလားဆိုးလာတယ်မျိုးဆက်တဲ့လူငယ်များသဘောပေါက်ဖို့နော်ရှေ့ကပုဂ္ဂိုလ်များကတော့သိအစွဲလန်းကြီးသွားရင်ချို့လည်းပဲပြောလို့မရတော့မြန်မာနိုင်ငံဒီအဲ့ဒီနတ်ကိုးကွယ်မှုကနေဆွဲထုတ်ထားရတဲ့နိုင်ငံဘယ်သူကနေဆွဲထုတ်တာလဲနတ်ကိုးကွယ်မှုကနေဆွဲပြီးတော့ထုတ်ထားရတယ်ဘယ်သူတွေကဆွဲထုတ်ပေးသွားတယ်လဲပြောရင်ဒီနိုင်ငံကိုအစအဦးဆုံးသာသနာပြုရောက်တာဘယ်သူတွေလဲရှင်သောနာနဲ့ရှင်ဥဒ္ဒရဘယ်သူနဲ့ဘယ်သူလဲလို့ရှင်သောနာနဲ့ရှင်ဥဒ္ဒရတထုံကိုရောက်တယ်တထုံကမှနောက်သာသနာပကံကိုရောက်တယ်ဘယ်ကိုရောက်လဲပကံကိုရောက်တယ်ပကံမှာအရင်တုန်းကအရေးကြီးရန်နေရှိအရေးကြီးရန်နေရှိတဲ့အခါကျအရေးကြီးရန်နေရဲ့ကျင့်စဉ်ထဲမှာဆိုရင်အိမ်အောင်ကြတဲ့ပုဂ္ဂိုလ်များမင်္ဂလာဆောင်ရင်ပန်းလွတ်တာဆိုတာမရှိဘူးလားမင်္ဂလာဆောင်တဲ့နေ့မှာသတို့သမီးကိုအဲ့ဒီကျောင်းကိုပို့ပေးရတဲ့အဆင့်ကြီးရှိခဲ့ဘူးတဲ့ကိုယ့်ရဲ့မိဘတွေကလည်းဒီလိုပဲပို့လာခဲ့တာအဲ့ကြအစဉ်ဆက်ကဒီတိုင်းပဲပို့လာတော့မပို့ရင်ကိုကသေမလို့ထိအဲ့ဒါဖြစ်လာတာကြောက်လန့်မှုကအဲ့ကြလမ်းလွဲရင်ကြောက်เสียကောင်းသလားမကောင်းဘူးလားအေးနောက်တကပကံတဝိုက်မှာအကုန်လုံးကနက်စင်ကြီးတယ်ပဲအိမ်နိုင်နော်အဲ့ဒါမျိုးဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီနက်ကိုးကွယ်မှုကိုရှင်အရဟံနဲ့နောယထာတို့ကတိုက်ဖြတ်ခဲ့တယ်ဘယ်သူကတိုက်ဖြတ်ခဲ့လဲရှင်အရဟံနဲ့နောယထာတို့ကတိုက်ဖြတ်ခဲ့တာတိုက်ဖြတ်ပြီးတော့ထေရဝါဒစစ်မှန်ဖြစ်အောင်နော်ဒါသည်ထေရဝါဒဒါသည်မဟာယာနဒါသည်နက်ကိုးကွယ်မှုဆိုရှင်းသွားအောင်သူတို့ကပြောပြနော်ပြောပြဆိုလူကအချောင်လိုက်ပြီးတော့ကြီးပွားခြင်းတဲ့လူကများတယ်များသလားမများဘူးလားအေးထိုင်ပြီးတော့နက်စီမှာသွားတောင်းလိုက်ရင်ပူဇော်လိုက်ရင်ပတလိုက်ရင်ကြီးပွားမယ်ချမ်းသာမယ်ထင်နေတယ်အဲ့လိုသာကြီးပွားချမ်းသာရရင်ဦးဇင်းတို့ကြောင်းမှာနက်စင်နေပြည့်နေအောင်ဆောက်နော်ဘာလို့လဲပြောရင်ကာမကောင်းကားကောင်းလာအောင်လင်ခရိုစာစီးရအောင်ထိကဘာကိုပတ်နိုင်သည်ထိနက်ကိုးကွယ်ပြီးတော့တကယ်လို့မရဘူးလားတကယ်ဒါသူတို့ကပေးရင်ဦးဇင်းတို့ကိုယ်တိုင်ကလှုပ်ပြမှာပေါ့ဘုန်းကြီးကြောင့်နက်စင်တွေ့ရလား
Erago, hola, nebu, soga, kaina mo, soga, malemo, di dine talu level, do I ya. Go good, gomuli, pew be doing, Eddie nego, a mere damn be we line, yare, paya horaga, the law. Time di kim me jaro, a dinyan at the pune, weighing, and use that day, let Tetiba, the pune, yaulare, yaudalam yaula, yaude, era, gong on the popoya me, hola, no? Eri dan yusa luela lusin tu a bebian yau ban u lude bagan kepian yau dwa lai me yau nai na la ma yau nai mu la yau nai ne era jaung mo usin do pyo de apai ma thadana soda ga eri atain le ba lo shin shin lin lin li do thi se chin ne no era jaung kaba ne shin ji yin Buddha Bada uyi ne da la ma ne bu la ne de ai lo so doဒီဘက်ကသာသနာဝန်ထမ်းမျိုးဆက်တဲ့ရဲ့လူငယ်ဖြစ်တဲ့ဒီဘက်ကမျိုးဆက်တဲ့ရဲ့ဗုဒ္ဓကစီကံလေးတွေနဲ့ချုပ်ပေးထားတာသူတို့ဘဝတိုးတက်အောင်ဘာတွေနဲ့ချုပ်ပေးထားလဲစီကံနဲ့ချုပ်ပေးထားတယ်ယဟန်တော်အပိုင်းမှာကြတော့ဝိနည်းစီကံမရှိဘူးလားသိက္ခာပုဒ်ပေါင်းဘယ်လောက်ထိမ့်သိမ်းရလဲဘယ်လောက်ထိမ့်သိမ်းရလဲဘယ်လောက်ထိမ့်သိမ်းရလဲ220နဲ့9ဘုကိုရင်လေးတွေဘယ်လောက်ထိန်းရလဲကိုရင်လေးတွေကြတော့ဟုတ်လားမူရင်ထိန်းရတာကဒါဗုဒ္ဓဘာသာလောကပဲရှိသေးတယ်နော် foreigner နဲ့သွားတူနေတာတူသလားမတူဘူးလား foreigner များကလည်းပဲကိုရင်လေးတွေမြင်လိုက်လို့ရှိရင် what's this novice နော်တန်းပြီးတော့ what kinds of places do they keep ဆိုပြီးတော့သီလပေါင်းဘယ်လောက်ထိန်းတယ်လဲဆိုတန်းပြီးတော့မေးတယ်ခုဒီမှာတို့ဗုဒ္ဓဘာသာချင်းကိုအဲ့လိုဖြစ်လာဖြစ်သလားမဖြစ်ဘူးလားကိုတိုင်းနားလေကိုလေးပြောတာကိုရင်လေးတွေဆိုရင်10ပါးသီလမရှိဘူးလားနောက်ဒီဘက်ကသေခိယသိက္ခာပုဒ်တွေရှိတယ်စုပေါင်း100ကျော်တောင်ထိန်းရတာဘယ်လောက်ထိန်းရလဲ100ကျော်တောင်ထိန်းရတာကဲဆရာလေးတွေကြဘယ်နှပါးသီလထိန်းရ10ပါးသီလထိန်းရတယ်ဘယ်နှပါးသီလဗုဒ္ဓလက်ထက်ကဘိက္ခုနီများကြတော့ဘယ်နှပါးသီလထိန်းရဘယ်လောက်ထိန်းရလဲအေးအဲ့ဒါသူ့လက်ထက်ကလည်းထိန်းတာတွေရှိတယ်ရှိသလားမရှိဘူးလားအေးအဲ့တိုင်းနေရှိတယ်နော်အဲ့ကြတော့သာသနာဝန်ထမ်းသည်အားလုံးသောပုဂ္ဂိုလ်များအတွက်ဝိနည်းစည်းကမ်းတွေသူ့ဘက်ကိုယ်ဘက်သတ်မှတ်ထားတာရှိတယ်ရှိသလားမရှိဘူးလားအေးအဲ့ကြတော့လူတွေအတွက်ကြတော့လည်းပဲမျိုးဆက်တဲ့လူငယ်များကိုလူကောင်းလေးတွေဖြစ်အောင်ဘုရားကဘယ်နှပါးသီလနဲ့ကန့်ပေးထားလဲဘယ်နှပါးသီလလဲ5ပါးသီလနဲ့ကန့်ထားတာဘယ်နှပါးသီလနဲ့လဲ5ပါးသီလကဘာတွေလဲပြောရင်မြန်မာလိုပြောလိုက်ရင်ဘာလဲနံပါတ်1နံပါတ်1ကနံပါတ်1သူ့အသက်မတတ်တာနံပါတ်2ကျတော့သူ့ဥစ္စာမခိုးတာနောက်နံပါတ်3ကကျတော့သူတစ်ပါးရဲ့တာမယာမပြစ်မှားမစော်ကားတာနောက်နံပါတ်4ကလိန်ညာပြီးတော့မပြောတာနံပါတ်5ကရက်သေးစာမတောက်စားတာတော်တော်များများကပါဏာတိပါဒာဆိုတာကိုသိတယ်ဗမာလူခံစားပြီးသိမသိခြင်းဘူးအာရိဏဒါနာဆိုတဲ့ပါဠိစကားလုံးတော့သိတယ်မခိုးရဆိုတာကောင်းကောင်းမသိခြင်းဘူးကာမေတုမိစ္ဆာသာဆိုတဲ့စလုံးကိုတော့အစင်လာရွတ်လာလို့သိတယ်ဒါပေမဲ့သူ့အိမ်ယာကိုမပြစ်မှားမစော်ကားရဘူးလို့ခေါင်းရှင်းရှင်းသိပြီးတော့မသိဘူးဟုတ်လားနော်အဲ့ဒါကြောင့်မျိုးဆက်တဲ့များကကြတော့ရှင်းရှင်းလင်းလင်းမှတ်ထားရမယ်ဒီသူတစ်ပါးအသက်မတတ်ရဘူးနှစ်ကသူတစ်ပါးရဲ့ပစ္စည်းဥစ္စာကိုမခိုးရဘူးနောက်နံပါတ်3ကသူတစ်ပါးသားမယားကိုမပြစ်မှားမစော်ကားရဘူးနံပါတ်4ကမဟုတ်မမှန်လိန်ညာပြီးတော့မပြောရဘူးနံပါတ်5ကအရက်သေးစာမတောက်စားရဘူးအဲ့လိုရှင်းရှင်းလင်းလင်းမသိလို့ဒီခေတ်ထဲသွားပြီးတော့ကြည်ရင်ဘယ်နှမ်းမှမဆိုအချောင်ဝေရကြညာတာတရားသလားမတရားသလားခိုးတာကတစ်မျိုးဟိုလိုယူတာကတစ်မျိုးဒီလိုယူတာကတစ်မျိုးနေရာတိုင်းမှာရှိကုန်တယ်တောက်တာစားတာကြည့်လိုက်လေနေရာတိုင်းမှာအကုန်ရှိကုန်တယ်ရှိသလားမရှိဘူးလားအဲ့ဒါကြောင့်မို့နောင်မှာတက်လာကြမဲ့ပုဂ္ဂိုလ်များကြတော့လူသားဖြစ်ရင်5ပါးသီလလုံမို့ရအရေးကြီးတယ်ဘာလုံမို့အရေးကြီး5ပါးသီလလုံမို့ရအရေးကြီးတယ်ယဟန်တော်များဆိုရင်ဝိနည်းသိက္ခာပုဒ်တက်နိုင်သမျှဖျားနဲ့တူအောင်တန်ဃာတော်ရှိတော့ကတန်ဃာများနဲ့တူအောင်ကျင့်သုံးဖို့ရအရေးကြီးသလားမကြီးဘူးလားခုခေတ်ထဲမှာသွားကြည့်လိုက်တော့ယဟန်ဘက်ကလည်းသိက္ခာပုဒ်အားတဖြည်းဖြည်းနဲ့ကျင့်သုံးအားရော့လူဘက်ကလည်းပဲ5ပါးသီလကျင့်သုံးအားရော့သလားမရော့ဘူးလားရော့ပါတယ်အဲ့ဒါကြောင့်သာသနာတည်အနှုတ်လက္ခဏာတဖြည်းဖြည်းနဲ့ပြလာတာဗုဒ္ဓဘာသာတွေရှိနေခြင်းဒီသာသနာတိုးတက်တာမဟုတ်ဘူး
ဗုဒ္ဓဘာသာရဲ့နှလုံးသားမှာဖျားရှိမှတရားရှိမှတန်ခါရှိမှဗုဒ္ဓရဲ့ဓမ္မတွေမေးကြည့်လိုက်လို့သူတို့မသိဘူးဟဲ့လို့ဆိုရင်အဲ့ဒါဒီရင်တွင်သာသနာကွဲနေတာပဲပြည့်တဲ့ဘာကွဲတာလဲရင်တွင်သာသနာကွဲနေတာအခုဦးဇင်းတို့လိုက်ပြီးတော့ဟောတယ်ဆိုတာကဘာသာသနာထည့်ပေးနေတာလဲပြောရင်ရင်တွင်သာသနာထည့်ပေးနေတာဘာသာသနာလဲရင်တွင်သာသနာထည့်ပေးနေတာတဲ့အဲ့လိုဆိုတော့ယဟန်တော်များအတွက်ဗုဒ္ဓကဝိနည်းသိက္ခာပုဒ်တွေပြည့်ညတ်တယ်ဆိုတော့အလကားပြည့်ညတ်သွားတာမဟုတ်ဘူးပြည့်တဲ့သူတို့အတွက်အကျိုးရှိသလားမရှိဘူးလားရှိတယ်ယဟန်တော်များအတွက်ဗုဒ္ဓကနေဝိနည်းသိက္ခာပုဒ်ပြည့်ညတ်ပေးရခြင်းရဲ့အကျိုးတရား10ပါးရှိဘယ်နှပါးရှိလဲ10ပါးရှိတယ်ဝိနည်းသိက္ခာပုဒ်ပြည့်ညတ်ရခြင်းရဲ့အကျိုးဘယ်နှပါးလဲ10ပါးရှိတယ်တဲ့အဲ့ဒီ10ပါးကနံပါတ်1မှားရင်မှားပါပြီဖျားလို့ဝန်ခံခြင်းဆိုတဲ့အကျိုးတရားဘာတရားလဲမှားရင်မှားပါပြီဖျားလို့ဝန်ခံခြင်းဆိုတဲ့အကျိုးတရားဗုဒ္ဓကဝိနည်းသိက္ခာပုဒ်ကိုပြည့်ညတ်တဲ့အပိုင်းမှာပြဿနာမပေါ်ဘဲနဲ့သူကမပြည့်ညတ်ဘူးလောကတွေကအခုပြဿနာတစ်ခုယဟန်တော်တွေနဲ့ပတ်သက်လို့ပြဿနာတက်ပြီဟဲ့လို့ဆိုရင်အဲ့ဒီပြဿနာတက်တဲ့ယဟန်ကိုခေါ်ပြီးတော့မင်းဒီကိစ္စကျူးလွန်တာဟုတ်သလားမဟုတ်ဘူးလားဟုတ်ပါတယ်ဖျားဟုတ်ရင်အဲ့ဒီလုပ်ငန်းဒီအပြစ်ရှိသလားမရှိဘူးလားလို့ဖျားကမေးလိုက်ရင်ယဟန်ကဘာပြန်ဖြေလဲရှိပါတယ်ဖျားလို့ဝန်ခံရတယ်ဘာလို့ ရလဲဝန်ခံရတယ်အဲ့ဒါကြောင့်မို့ဝိနည်းသိက္ခာပုဒ်ပြည့်ညတ်ခြင်းသည်နံပါတ်1ဘာအကျိုးရတယ်လဲဆိုရင်မှားရင်မှားပါပြီဖျားလို့ဝန်ခံခြင်းအကျိုးဘာအကျိုးလဲမှားရင်မှားပါပြီဖျားလို့ဝန်ခံခြင်းအကျိုးနံပါတ်2ကျတော့ဘာအကျိုးတရားရတယ်လဲလို့ပြောရင်တန်ဃာတော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးရဘာအကျိုးရလဲတန်ဃာတော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးတန်ဃာတော်များချမ်းချမ်းသာသာနဲ့နေထိုင်ရခြင်းအကျိုးတရားရှိတယ်တဲ့တန်ဃာတော်များချမ်းချမ်းသာသာနဲ့နေထိုင်ရခြင်းအကျိုးဆိုတာကယဟန်တော်တို့ရဲ့လောကမှာဝိနည်းစည်းကမ်းမရှိရင်လူငယ်ကအရက်တောက်လာလို့ယဟန်တော်အငယ်ကအရက်လောက်လိုက်ပြီးတော့တောက်လို့ဖြစ်ပါမလားမဖြစ်ဘူးအဲ့ဒါမျိုးတောက်လိုက်ရင်အဲ့ဒီယဟန်တော်မှာအပြစ်ရောက်သလားမရောက်ဘူးလားရောက်တယ်တပားကတောက်လိုက်လို့ရှိရင်လူတွေကတတ်မှတ်သွားတာဒီဘုန်းကြီးတွေအရက်တောက်တယ်ကွာလို့ပြောလိုက်ရင်ယဟန်အားလုံးကိုသွားထိသလားမထိဘူးလားထိတယ်အေးအဲ့ဒါမျိုးမထိအောင်သိက္ခာပုဒ်များတတ်မှတ်ပေးလိုက်ပြီးတော့ဒီသိက္ခာပုဒ်ကိုမလွန်ကျူးပါနဲ့လို့ဘုရားကတတ်မှတ်လိုက်ရင်ယဟန်တော်များကမလွန်ကျူးတဲ့အတွက်ကြောင့်အာလုံးသောယဟန်တော်များစိတ်ချမ်းသာမှုရသလားမရဘူးလားရတယ်အဲ့ဒါ2ပါးရှိသွားပြီနော်နံပါတ်1ကမှားရင်မှားပါပြီလို့ဝန်ခံရခြင်းအကျိုးတရားနောက်နံပါတ်2ကတန်ဃာတော်အားလုံးချမ်းချမ်းသာသာနေထိုင်ရခြင်းရဲ့အကျိုးတရားနောက်နံပါတ်3ကကြတော့သီလမရှိတဲ့ယဟန်တော်ကိုနှိပ်ကွပ်နိုင်ခြင်းအကျိုးတဲ့ဗါတယ်လေသီလမရှိတဲ့ယဟန်တော်ကိုနှိပ်ကွပ်နိုင်ခြင်းအကျိုးဘာအကျိုးတယ်လဲသီလမရှိတဲ့ယဟန်တော်ကိုနှိပ်ကွပ်နိုင်ခြင်းအကျိုးတဲ့ယဟန်ဝိနေတာတော့မှန်တယ်အဲ့ဒီယဟန်တွေကသိက္ခာပုဒ်တွေသိပြီးတော့လွန်ကျူးနေပြီဟဲ့လို့ဆိုရင်ကြံတဲ့ဆရာဖြစ်တဲ့ယဟန်တော်များကိုယ့်တဲ့ကြီးတဲ့ယဟန်တော်များကနေရှင်ဘုရားလာအောင်ဒီလိုလှုပ်လို့ရှင်ရှင်ဘုရားဒီသိက္ခာပုဒ်သင့်နေတယ်ရှင်ဘုရားဒါမျိုးမလှုပ်သင့်ဘူးဆိုနှိပ်ကွလို့မရဘူးလားရတယ်အဲ့ဒါကြောင့်နံပါတ်3အကျိုးတရားကဘာတယ်လဲသီလမရှိတဲ့ယဟန်တော်များကိုနှိပ်ကွနိုင်ခြင်းအကျိုးတဲ့ဘယ်နှပါးရ3ပါးနံပါတ်1ကမှားရင်မှားပါပြီလို့ဝန်ခံခြင်းအကျိုးတရားနောက်နံပါတ်2ကတန်ဃာတော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးတရားနောက်နံပါတ်3ကသီလမရှိတဲ့ယဟန်တော်ကိုနှိပ်ကွပ်နိုင်ခြင်းအကျိုးတရားဘယ်နှချက်ရ3ချက်နောက်တစ်ချက်ထည့်လိုက်တဲ့သီလရှိတဲ့ယဟန်တော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးတရားတဲ့ဗါတယ်လေသီလရှိတဲ့ယဟန်တော်များချမ်းချမ်းသာသာနေထိုင်ရခြင်းရဲ့အကျိုးတရားသီလရှိတဲ့ယဟန်တော်အချင်းချင်းတွေ့တယ်ဟဲ့လို့ဆိုရင်သီလရှိတယ်ဆိုတာက
ယဟန်တော်များမှာချမှတ်ပေးထားတဲ့သိက္ခာပုဒ်များကိုမလွန်ကျူးအောင်ယဟန်တော်များအသက်ထွက်နိုင်တဲ့သိက္ခာပုဒ်ဘယ်နှပုဒ်ရှိလဲအေးယဟန်တော်များသိက္ခာပုဒ်ဘယ်နှပုဒ်ရှိလဲယဟန်တော်များတို့လွန်ကျူးလိုက်တာနဲ့တပြိုင်နက်ဟုတ်လားအသက်ထွက်သွားတဲ့သိက္ခာပုဒ်ရှိတယ်နော်အဲ့ဒီသိက္ခာပုဒ်တွေကိုလွန်ကျူးလိုက်တာနဲ့အဲ့ဒီပုဂ္ဂိုလ်ဒီသင်္ကန်းဝတ်ထားပြီမဲ့ဘုန်းကြီးမဟုတ်တော့နော်ဘာတွေလဲပြောရင်နံပါတ်1ယဟန်ဝတ်နဲ့ကာမဂုဏ်မှီဝဲလိုက်နော်ဘာမှီဝဲလိုက်လဲယဟန်ဝတ်နဲ့ကာမဂုဏ်မှီဝဲလိုက်လို့ရှင်အဲ့ဒါဘာဖြစ်သွားလူဖြစ်သွားတယ်ဘာဖြစ်သွားလဲအဲ့ဒါကိုပါရာဇိကကြတယ်လို့ခေါ်တာဘာကြတာလဲအဲ့ဒါလူဖြစ်သွားတယ်နောက်တစ်ခုကယဟန်ဝတ်နဲ့သူတစ်ပါးရဲ့ပစ္စည်းဥစ္စာကိုဟုတ်လားတမတ်ဖိုးလောက်သွားပြီးတော့ခိုးလိုက်အဲ့ဒါဘာဖြစ်သွားပါရာဇိကကြလူဖြစ်သွားတယ်ဘာဖြစ်သွားလဲလူဖြစ်သွားတယ်အဲ့ကြဘယ်နှခုရှိလဲဟုတ်လားကာမဂုဏ်မှီဝဲရင်လူဖြစ်တတ်တယ်သူတစ်ပါးရဲ့ပစ္စည်းဥစ္စာကိုတမတ်ဖိုးလောက်ခိုးလိုက်ရင်လူဖြစ်တတ်တယ်ယဟန်ဝတ်နဲ့လူတတ်မှုကျူးလွန်လိုက်ရင်ဘာဖြစ်တတ်တယ်လူဖြစ်တတ်တယ်ယဟန်ဝတ်နဲ့ဇန်တရားရပါတယ်မတရားရပါတယ်ဖို့တရားရပါတယ်ဆိုပြီးတော့မရဘဲနဲ့ရတယ်လို့ပြောရင်အဲ့ဒီယဟန်ဘာဖြစ်လဲလူဖြစ်သွားတတ်တယ်တဲ့ဘယ်နှခုရှိ၄ခုရှိတာနံပါတ်1ကကာမဂုဏ်မမိဝဲရဘူးနောက်နံပါတ်2ကခိုးရင်နောက်နံပါတ်3ကလူတတ်မှုကျူးလွန်လိုက်ရင်နောက်နံပါတ်4ကအေးဇန်တရားမတရားဖို့တရားတွေမရဘဲနဲ့ရတယ်လို့ယန္တဘာကပြောလိုက်ရင်ဘာကြပါရာဇိကကြလူဖြစ်တယ်တဲ့ဒီခေတ်ထဲမှာလိုက်ပြီးတော့ကြည့်တော့ခုကြေးရွာတွေဆိုရင်တခါလေလာတတ်တယ်ဟုတ်လားနော်တို့တခါလေကျတော့ယသိပုံစံမျိုးနဲ့ဝင်လာတာရှိတယ်တောက်ဝေးနဲ့မုတ်စိတ်မွေးနဲ့လိုက်ပြီးတော့နော်အလူခံတဲ့ပုံကိုယ်တွေတခါလေရောက်လာတတ်တယ်ထူးထူးခြားခြားမြင်ရတဲ့အခါကျတော့ဒီဟာဒီတကယ်ထူးခြားတဲ့အသွင်ပြင်ပဲဆိုပြီးတော့ကြီးညိုသွားလေးစားသွားတာတွေရှိကိုကိုးကွယ်နေကြယဟန်ကြတော့မြင်နေကြဖြစ်နေတော့အထင်မကြီးတဲ့ဖြစ်သွားတယ်လေဘယ်နှန်းကတော့ယဟန်နာရှိတာတဲ့ဘယ်နှန်းကတော့ယဟန်နာဖြစ်သွားတာတဲ့ကောင်းငင်ပြန်လာတဲ့လို့ပြောလိုက်ရင်တော်တော်များများကစိတ်ဝင်စားနဲ့အဲ့ဒီမှာဘဝတတ်ကြတယ်ဟုတ်လားနော်တကယ်မဟုတ်ဘဲနဲ့တခါလေသွားပြီးတော့ငွေကုန်လာတဲ့လူတွေမရှိဘူးလားအေးတကယ်ယဟန်အစစ်အမှန်ကရထားတောင်မှပြောပိုင်ခွင့်မရှိဘူးရှိရလားအဲ့ဒါကိုကောင်းကောင်းသဘောပေါက်ရအောင်အကြောင်းမို့လူငယ်ဖြစ်တဲ့ပုဂ္ဂိုလ်များကနောက်မျိုးဆက်တဲ့လူငယ်များသည်ဘာလို့ရမလဲဆိုရင်စာများများဖတ်ဖို့လိုတယ်ဘာလို့လဲစာများများဖတ်ဖို့လိုတယ်လေးလေးပင်ပင်ကြီးနဲ့ထုံထုံအားအားလုပ်နေရင်တို့နောက်ကျသွားလိမ့်မယ်ဗမာလူမျိုးနောက်ကျသွားလိမ့်မယ်ကြသလားမကြဘူးလားကဘာမှာရှင်ပြီးတော့ကြည်ဖို့မြန်မာနိုင်ငံသားရဲ့အ